ခုနှစ်တသမုံလာပြီကျော်8ရက်2023ခုနှစ်ဒီဇင်ဘာလ9ရက်အင်္ဂါနေ့ည၌အွန်လိုင်းမှာဟောကြားအပ်သောဘဝမှာလွတ်မြောက်ဖို့အကြောင်းတရားဒေသနာတော်ဝိမု ക്ത နဲ့အဝိမု ക്ത ဝိမု ക്ത ဆိုတာလွတ်မြောက်တယ်အဝိမု ക്ത ကမလွတ်မြောက်ဘူးတန်တရားထဲမှာရှိနေတဲ့ပုဂ္ဂိုလ်တွေဟာလွတ်မြောက်မှုမရကြဘူးလွတ်မြောက်တယ်ဆိုတဲ့နေရာမှာအကြောင်းတရားဖြစ်တဲ့ကိလေသာတွေကမလွတ်မြောက်တာကတစ်ခုအကျိုးဖြစ်တဲ့ဘဝမှာမလွတ်မြောက်တာကတစ်ခုကိလေသာကမလွတ်မြောက်လို့ရှိရင်ဘဝကလည်းမလွတ်မြောက်နိုင်ဘဝကိုဖန်တီးနေတာကကိလေသာနဲ့ကံပဲဖြစ်တယ်ကိလေသာရှိနေသမျှကံလေးဖြစ်နေဥမှာပဲကံလေးကိလေသာနဲ့ကံနှစ်ခုပေါင်းစပ်ထားသမျှဘဝကလွတ်မြောက်ဖို့ဆိုတာမရှိဘူးအဲ့တော့လွတ်မြောက်တဲ့လမ်းမရှိဘူးလားဆိုတော့လွတ်မြောက်တဲ့လမ်းရှိတယ်လွတ်မြောက်တဲ့လမ်းကဘာလို့ဘဝကိုထုတ်လုပ်နေတာကိလေသာနဲ့ကံဒါကြောင့်ရှေးဥစွာကိလေသာတွေကိုဖယ်ရှားပြဖို့လိုတယ်ကိလေသာဖယ်ရှားလိုက်လို့ရှိရင်ကံတွေကလုံးမဖြစ်တော့ကံတွေကအကျိုးမထုတ်နိုင်တော့မထုတ်နိုင်သည့်အတွက်ကြောင့်ကံရဲ့အကျိုးဖြစ်တဲ့ဘဝဆိုတာခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြောတာဥပပတ္တိပေါ့နော်ဘဝကလွတ်မြောက်တယ်ပရိစ္ဆေသမုပ္ပါသုံးထားတဲ့ဘဝနှစ်ခုရှိဥပါဒနာပစ္စယဘဝပစ္စယစာတိအဲ့ဒီမှာဥပါဒနာပစ္စယဘဝလို့ပြောတဲ့အခါမှာဘဝဟာကမ္မဘဝလည်းဆိုင်တယ်ဥပပတ္တိဘဝလည်းဆိုင်တယ်ကမ္မဘဝဆိုတာကုသကံအကုသကံတွေကိုပြောတယ်ကမ္မဘဝကိုဖြစ်စေတဲ့ကံအဲ့ဒါကကမ္မဘဝဥပပတ္တိဘဝဆိုတာကမ္မနိဗ္ဗာန်ပြစ္ဆေခန္ဓာကံကြောင့်ဖြစ်လာတဲ့ခန္ဓာ၅ပါးအဲ့တော့ဘဝနှမျိုးဟာကံကိုဖြစ်စေတဲ့ကံတရားဟာလည်းဘဝကံကထုတ်လုပ်တဲ့ခန္ဓာ၅ပါးလည်းဘဝပဲကမ္မဘဝဥပပတ္တိဘဝနှမျိုးအဲ့ဒီနှမျိုးကပထမကကမ္မဘဝကလွတ်မြောက်အောင်လုပ်ရမှာဖြစ်တယ်ကမ္မဘဝကလွတ်မြောက်မှာကာယအကျိုးဖြစ်တဲ့ခန္ဓာလို့ဆိုတဲ့ဥပပတ္တိဘဝကလွတ်မြောက်မှာဖြစ်တယ်အဲ့တော့ကံကလွတ်မြောက်အောင်လုပ်ဖို့ကြတော့မလုပ်ရမလဲလို့ဆိုရင်ကိလေသာကိုဖယ်ရှားအောင်မှာဖြစ်တယ်နော်ကံကိုဥဒဲပြောနေတော့လည်းပဲကိလေသာမရှိရင်ကံဆိုတာမရှိဘူးကံဆိုတာမဖြစ်ဘူးလို့ပြောတာနော်တို့တဲ့ဖြစ်ပေါ်လိုက်တယ်ဟုတ်ကိလေသာအကူရမှာကမ္မအကျိုးပေးတာဖြစ်တယ်အဲ့တော့တရားကျင့်တော်ရတယ်ဆိုတာကိလေသာကိုဖယ်ရှားဖို့ကျင့်တော်တာပဲဖြစ်တယ်ဝိပဿနာတရားအထုတ်တာပဲဖြစ်ဖြစ်သမထကျင့်တာပဲဖြစ်စီအဲ့ဒါဟာကိလေသာကိုငြိမ်းတတ်တဲ့အလုပ်တွေပဲဖြစ်တယ်ပဋိစ္စသမုပ္ပါဒအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏအဝိဇ္ဇာလို့ပြောတာကိလေသာသင်္ခါရလို့ပြောတာကကံထို့တူပဲ
ဥပါဒနာပစ္စယဘဝလို့ပြောတဲ့နေရာမှာဥပါဒနာပစ္စယလို့ဆိုတာကိလေသာဘဝပစ္စယသာတိလို့ပြောတဲ့အခါကျတော့ဘဝပစ္စယကျတော့ကမ္မဘဝအဲ့လိုဆိုလို့ကိလေသာနဲ့ကံနှစ်ခုပေါင်းစပ်ပြီးတော့ဘဝတစ်ခုဖြစ်စေတာဘဝပစ္စယသာတိခန္ဓာ၅ပါးရဲ့ဖြစ်မှုအဲ့တော့ဘဝကလွတ်မြောက်အောင်လုပ်ရင်ဘယ်လိုလုပ်ရမလဲမြတ်စွာဘုရားရဲ့တခုတည်းသောနိလန်ကတော့ဘဝကိုဘယ်သူတွေကထုတ်လုပ်နေတယ်လဲဘဝကိုဖြစ်စေတဲ့အကြောင်းတရားတွေကကိလေသာနဲ့ကံတွေပဲဖြစ်တယ်အဲ့တည်းမဲ့ကိလေသာကိုဖယ်လိုက်လို့ရှိရင်ကံကအကျိုးပေးလို့မရဘူးနော်ကိလေသာနဲ့ကံနှစ်မျိုးမှာဒီကကိလေသာကိုဖယ်ရမှာရှင်နာဂတိနာကဝိလိဏမေကြီးကိုဖြည့်တဲ့အခါမှာအရှင်ဘုရားနောက်ဘဝဖြစ်အောင်မလားလို့ဝိလိဏမေကြီးကိုမေးတယ်နောက်ဘဝမှာအရှင်ဘုရားပရိသတ်နေအောင်မလားနောက်ဘဝဖြစ်အောင်မလားဆိုတဲ့မေးကိုမေးတော့ရှင်နာဂတိနာဘယ်လိုဖြေတော့ဆိုကိလေသာရှိနေသေးရင်တော့နောက်ဘဝဖြစ်အောင်မှာပဲကိလေသာမရှိတော့ဘူးဆိုရင်နောက်ဘဝမဖြစ်ဘူးလို့အဲ့ဒီအဖြစ်ကိုသတိထားမှာဖြစ်တယ်။သမန်တူတွေကြတော့ဘယ်လိုဖြစ်မလို့ရှင်ဗျာနောက်ဘဝဖြစ်မှာလားလို့ဆိုရင်ကံရှိရင်ဖြစ်မှာပေါ့ကံမကုန်သေးရင်ဖြစ်မှာပေါ့လို့ကံနဲ့ဖြေကောင်းဖြေလိမ့်မယ်။ကံနဲ့ဖြေတာကလုံးဝပြည့်စုံမှန်ကန်မှုမရှိဘူးအဓိကအကိလေသာဖြစ်တယ်ပေါ့နော်ဘဝကိုဖန်နေတာကိလေသာနဲ့ကံနှစ်ခုပေါင်းပြီးတော့ဖန်နေတာဒါကြောင့်ဖယ်ရှားရမှာကံမဟုတ်ဘူးကိလေသာကိုဖယ်ရှားကိလေသာនិရောဓေကမ္မនិရောဓောကိလေသာချုပ်ငြိမ်မှကံဆိုတာချုပ်ငြိမ်နေကံဆိုတာကိုတိုက်ရိုက်ဖယ်ရှားလို့မရနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ကံဆိုတာကကိုယ့်ရဲ့ထဲမှာဖြစ်ပြီးသွားပြီ။အတိတ်ကံဆိုဖြစ်ပြီးသွားတဲ့ကံပဲဖြစ်တယ်။ဖြစ်ပြီးသားကိုဘယ်လိုလုပ်ဖယ်ရှားလို့ရမလဲ။ဖယ်ရှားလို့မရဘူး။အဲဒါကြောင့်ဖယ်ရှားရမှာကိလေသာပဲ။ဒါကြောင့်မို့တရားကျင့်တယ်ဆိုတာကိလေသာကိုဖယ်ရှားဖို့ကျင့်ကြတာဖြစ်တယ်။ကိလေသာမရှိတော့ရင်ကံလည်းမဖြစ်တော့ဘူးယရဏတုတ်ပရိမာခိနံပုရဏနဝနတိတပ္ပဝံဝိရဒစေတယတိကေဘဝတမေတေခိနာပိစာအဝိရောနိသန္တာယန္နာပုဂ္ဂိုလ်ရဲ့ဘဝကိုပြောတဲ့နေရာမှာတော့ကံကိုအဓိကထားပြောတယ်နော်ကံကိုအဓိကထားပြောတာသို့တော်လည်းဝိရဒစိတ်ဓာယတိကေဘဝတမေလို့ဆိုတာကိလေသာပဲကိလေသာကုန်မှကံကုန်တာယန္နာပုဂ္ဂိုလ်တွေမှာတဲ့ခိနံပုရဏအတိတ်ကလည်းကုန်သွားပြီဆိုတာတချို့ကြတော့နားလည်းမဟုတ်ဘူးကံကုန်သွားပြီဆိုတာအတိတ်ကကံတွေကအကျိုးပေးလို့မရတော့ဘူးဘာလို့အကျိုးပေးလို့မရတယ်လဲဆိုရင်ကိလေသာမရှိတော့လို့နော်အဲ့ကြတော့စဉ်းစားကောင်းစဉ်းစားလိုက်ပဲကံကုန်သွားတယ်ဆိုရင်ရှင်မောကလကဘာကြောင့်အတိတ်ကကြောင့်အသက်ခံရတာလဲတော့ကြတပ်ပြခြင်းကိုခံရတာလေဒါကံရှိနေလို့ပဲလို့ပြောကောင်းပြောနိုင်တယ်ပေါ့နော်အဲ့တော့ကံအတိတ်မဖြစ်တာဘူးဆိုလို့ပေါ့နော်ကံဟောင်းနေကုန်သွားတယ်ဆိုတာပရိသေအကျိုးပေးဖို့ကုန်တာသို့တော့ပဝတိအကျိုးပေးဖို့ကြတော့ရှိနေသေးတယ်လို့ပြောရရှင်မောကလဟာဘဝတစ်ခုမှာမိဘကိုတပ်ဖြတ်ခဲ့တဲ့ကံကျူးလွန်ခဲ့တယ်အဲ့ဒီကံကနောက်ကနေလိုက်နေတာအခွင့်သာတဲ့ကံမှာဝင်ကြိုးပေးတာအဲ့တော့အတိတ်ကံဟာမရှိဘူးဆိုတာဘဝမရှိမှရမှာပဲဖြစ်တယ်
အဲ့ဒါဘာကံလို့ဆိုရင်အပရာပရိယဝိရဏိယကံလို့ခေါ်တယ်အဲ့ဒါကနိဗ္ဗာန်မရမချင်းဘဝမကုန်မချင်းအဲ့ဒီကံကလွတ်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးဖရာလည်းမလွတ်ဘူးယန္နာလည်းမလွတ်ဘူးပစ္စေကဗုဒ္ဓလည်းမလွတ်ဘူးသို့တော့အဲ့ဒီအတိတ်ကံကြောင့်နောက်ထပ်ဘဝတစ်ခုကိုပေးနိုင်တဲ့ကံတော့မရှိတော့ဘူးအဲ့တော့ကံဟောင်းကုန်တယ်ဆိုတာဘဝတစ်ခုကိုဖန်တီးတဲ့ကံလို့ပဲဒီလိုမှားရမှာဖြစ်တယ်ပဝတ္တိကံကတော့မကုန်ဘူးတော့ပရိသေရိရုပ်ပေးမဲ့ကံပဲကုန်တယ်လို့ပြောရမှာဖြစ်တယ်ပဝတ္တိကျိုးကြတော့ပေးနိုင်သေးတယ်ခိနံပုရဏံကံဟောင်းလေးကုန်သွားပြီနဝတ္ထိတမောအသိမဖြစ်တော့ဘူးဆိုတာကိလေသာမရှိတော့သည့်အတွက်ကြောင့်လုံသမျှသည်လုံချင်းတသက်ပြတာဖြစ်တယ်မျိုးစိတ်မပါတော့ဘူးတပည့်ကြီးတွေပါပွင့်တော့ပွင့်တယ်မသိတော့ဘူးဆိုတဲ့အဓိပ္ပာယ်မျိုးနော်ရေတောင်မြေပြတ်သွားတဲ့တပည့်မှာရှိတဲ့အပွင့်တွေဟာမသိတော့ဘူးလို့ဆိုလို့အတိမပါတော့ဘူးအပွင့်ပြတာဖြစ်တယ်အဲ့ဒါကိုပြောတာနဝတ္ထိတမောကံတစ်တော့ကံတစ်မဖြစ်တော့ဘူးမဖြစ်တော့ပြုရုံတသက်ကရိယာလို့ခေါ်လိုက်တာမိယ action လောက်တာတသက်ဖြစ်တယ်မျိုးစိတ်မပါတော့ဘူးလို့ပြောတာနော်နတ္ထိတမဝဝိရဒစိတ်တယတိကေဘောသမိတေခိနာပိစာဘဝရဲ့မျိုးစိတ်တွေကုန်သွားပြီဘာလို့ကုန်တာလဲဆိုဘဝပေါ်မှာတွေ့တာမှုဆိုတဲ့ကိလေသာမရှိတော့လို့တို့ဆိုလို့လည်းပေါ့နော်အဲ့ဒါယနာပုဂ္ဂိုလ်ပဲအဲ့တော့ဒီကနေ့ဘဝမှာလွတ်မြောက်ပုံကိုဟောတဲ့သုတ်တန်နေများစွာရှိတော့လည်းပဲဒီကနေ့ကဥပယဥပါယဆိုတဲ့သာယုဒ္ဓနိကမှာရှိတဲ့သုတ်လေးကိုရှင်းပြနော်ဥပယဥပါယဥပယတုတ်မြတ်စွာဘုရားကစကားတူတူလေးနဲ့စထားတယ်ဥပယောဘိက္ခဝေအဝိမုတ္တောအနုပယောဝိမုတ္တောအဲ့တော့ဒါနားလဲဖို့တော့ရှင်းပြပါဖြစ်မယ်ဥပယဆိုတာပါလေဥပယဆိုတာခန္ဓာ၅ပါးကိုတဏှာအတွေ့မာနအတွေ့ဒိဋ္ဌိအတွေ့တွေနဲ့ရှုမြင်နိုင်တာခန္ဓာ၅ပါးကိုတဏှာအမြင်နဲ့မြင်တယ်မာနအမြင်နဲ့မြင်တယ်ဒိဋ္ဌိအမြင်နဲ့မြင်တယ်အဲ့ဒါလိုမြင်နေသမျှကလပတ်လုံးအဝိဗုဒ္ဓဘဝကမလွတ်ပြောင်းနိုင်ဘူးပြောတယ်ဟုတ်ဆိုလိုတဲ့အိဗေကတဏှာအမြင်ဆိုတာပါတော့လူတွေကခန္ဓာ၅ပါးကိုကြည့်ပြီးတော့ပါလို့ထင်တော့ရုပ်ဝေဒနာသင်္ခါသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကိုငါဟာလို့တွေးတာငါဘဝငါခန္ဓာလို့တွေးလို့ရှိရင်အဲ့ဒါတဏှာရဲ့အမြင်လို့ခေါ်တယ်မာနရဲ့အမြင်ကတော့ဧသောဟမတ္တမိခန္ဓာ၅ပါးဖြစ်တာကိုငါဖြစ်တယ်လို့ယူဆလို့ရှိရင်ဒါမာနရဲ့အတွေးငါဖြစ်တာမဟုတ်ဘူးခန္ဓာ၅ပါးဖြစ်တာဧသောမေအတ္တာငါဘဝနော်ငါဖြစ်တာငါကိုယ်တိုင်ပဲငါပဲလို့ထင်တာကြတော့ဒိဋ္ဌိရဲ့အမြင်အဓိကကတော့ငါနဲ့ငါဟာခန္ဓာ၅ပါးကိုကြည့်ပြီးတော့ငါလို့လည်းထင်တယ်ငါဟာလို့လည်းထင်တယ်ငါလို့ထင်တာကဒိဋ္ဌိရဲ့အတွေ့ငါဟာလို့တွေ့တာကမာနရဲ့ဒီတဏှာရဲ့အတွေ့ငါရဲ့ဖြစ်မှုလို့ဆိုတာကြတော့မာနရဲ့အတွေ့အဲ့ဒီတရားအတွေ့တွေနဲ့ခန္ဓာကိုယ်ပေါ်မှာခန္ဓာ၅ပါးကိုရှုပြနေသမျှကာလပတ်လုံးဘဝကမလွတ်ဘူးတဲ့ဒါဝိပဿနာတရားအထုတ်ပြီးဆိုလို့ရှိရင်တော့
ngā sura mashivu ngā sura mashivu tarowa sura mashivu tabawa ya tatata pside lu miao jibu lu re no miao jia era mamien na mya kalapado tu a dana adwi mana adwi dedi amien ne ji ne aung ma be era so lo shin Kirita Mandudo Kirita Mandudaro, Diga Begidaro, so Tanamana de Tisure, Kiritaria Maluta. Edo, Ditema, Tanamana de Tipia, Jagara, always a carpeta, Mamadita a carpeta. Tana look your lane, Tana ye, Mika with the rose, ways up. Always a shiny them ya. Tana go diamond. Tana cinema be. Mulan, Tana Mapusha. Tana loop your line, Tana ye, Mika, Wiza. Tajamu, Wiza, so that minute where needed, Tana, do so. And no shiny the Miakalabalo, Powaga, Manobia, Bude. Davi. Powaga lo miao da jaro anu bayo we book do kananga ba ko dana adwi mana adwi thithi amyin ne mamyin be thingkhara taya tat kananga ba tat tabawa taya tat lo myin nai ma myin ne adinyan ya ma powaga lo miao nai de so lo ra kirita mashi ma powaga lo miao de lo pyo da no Kirita be ma phit da don so khananga ba ma phit da le da jaw mo khananga ba di kirita ye ayum phit ne de eri kirita ye ayum phit de khananga ba ko amam ma myin nai bu ado a chin nyut thap pi do pyaw ya ma so upayo awi muk do dana adwi mana adwiဒိဋ္ဌိအမြင်တွေနဲ့ခန္ဓာ၅ပါးကိုမြင်နေသမျှဘဝဒုက္ခကမလွတ်ဘူးအဲ့ဒါလို့မမြင်မှဘဝကလွတ်မြောက်ပဲဆိုလိုတဲ့အဓိပ္ပာယ်ကကိလေသာမရှိတော့မှဘဝကလွတ်မြောက်မယ်ကိလေသာရှိနေသမျှဘဝကမလွတ်မြောက်ဘူးလို့ဒီလိုပြောတာအဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားထပ်ရှင်းပြတယ်ရူပုပယံဝဘိက္ခဝေဝိညာဏံဒိဋ္ဌမတာဒိဋ္ဌိယလူတွေရဲ့ကံတရားဘယ်မှာဖြစ်တာတော့ကိလေသာနဲ့ကံပေါင်းပြီးတော့ဘဝကိုဖြစ်စေတာဆိုတော့အဲ့ဒီလူတွေရဲ့တဏ္ဍာတရဝရရဲ့တဏ္ဍာမှာကံတရားကဘယ်ပေါ်မှာမိပြီးတော့ဖြစ်နေတော့လို့ဆိုရူပုပယရုပ်ပေါ်မှာမိပြီးတော့ဖြစ်တယ်ရူပရမဏရုပ်ကိုအာရုံပြုပြီးတော့ဖြစ်တယ်ရူပပရိဋ္ဌာရုပ်ဆိုတဲ့တရားပေါ်မှာယက်တည်ပြီးတော့နော်အဲ့ဒီပေါ်မှာဖြစ်တာဆိုတော့ကိုငါလို့ထင်တာဘယ်ဟာကိုထင်တာတော့ဆိုရင်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ကိုပဲထင်တာပဲမြတ်စွာဘုရားတစ်ခုစီခွဲခေါ်တာအဲ့တော့ဒီမှာပေါက်ပြီးတော့ပြောလိုက်ပဲရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏကိုတော့ဖယ်ထားလိုက်တယ်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏကြတော့ကံတရားကိုကောက်မှမဟုတ်ဒီနေရာမှာကမ္မဝိညာဏရုပ်ဝေဒနာသင်ညာသင်္ခါရ၄ခုအဲ့ဒီ၄ခုဒီကံဆိုတဲ့ဝိညာဏရဲ့မိယာဖြစ်တယ်နော်လောကမှာကံနေဖြစ်နေတာဘာကိုကြောက်ပြုဖြစ်တာတော့ဆိုရင်ရုပ်ကိုကြောက်ပြုဖြစ်တယ်စိတ်ခံစားမှုကိုကြောက်ပြုပြီးတော့ဖြစ်တယ်နော်အမှတ်တင်ညာကိုကြောက်ပြုပြီးတော့ဖြစ်တယ်စိတ်ဆော်မှုကိုကြောက်ပြုပြီးတော့ဖြစ်တယ်အဲ့တော့ခန္ဓာ၅ပါးတွေကဒီနေရာမှာဒီဝိညာဉ်ကိုတော့ရှုပ်ထွေးမှဆိုလို့ဘုရားအထက်ဟောမဟောတာမှာတော့နော်ကမ္မဝိညာဏကံဆိုတဲ့
တရားဟာရုပ်ကိုအကြောင်းပြုပြီးတော့ဖြစ်တယ်ဟုတ်တယ်လူတွေရဲ့တဏ္ဍာမရှိတဲ့ physical body ဆိုတဲ့ရုပ်မျက်စိနာနာတရားကာယဆိုတဲ့ရုပ်တွေပေါ်မှာကြည့်ပြီးတော့လူတွေရဲ့ပြုလုပ်မှုကံတရားတွေဖြစ်တယ်စိတ်ခံစားမှုဝေဒနာပေါ်မှာဖြစ်တယ်ထို့သောစိတ်ခံစားတဲ့စိတ်ခံစားမှုအတွက်မှတ်သားထားတဲ့တင်ညာတွေကအမြောက်အပေးမတင်ညာပေါ်မှာလည်းအမိပြုပြီးတော့ကံတရားတွေဖြစ်ကြတယ်နော်ဆိုလိုတာကလူတွေဟာရာဂဖြစ်တာဆိုရင်ဒုက္ခဝေဒနာနဲ့ကြုံရင်ရာဂဖြစ်တယ်ဒုက္ခဝေဒနာနဲ့ကြုံတိုင်းဒေါသဖြစ်တယ်အဒုက္ခမဒုက္ခဝေဒနာနဲ့ကြုံတိုင်းမသိလိုက်တဲ့အဝိဇ္ဇာဖြစ်တယ်။ရာဂဖြစ်လိုက်ဒေါသဖြစ်လိုက်အဝိဇ္ဇာဖြစ်လိုက်ကိလေသာတွေဖြစ်နေ။အဲ့ဒီဖြစ်နေတဲ့အပေါ်မှာကံကလည်းပါလာတယ်နော်။အဲ့လိုဆိုလို့နော်။ရုပ်နဲ့အကြောင်းပြုပြီးတော့ရုပ်ပေါ်အကြောင်းပြုပြီးတော့ဖြစ်တဲ့စိတ်ခံစားမှုပေါ်မှာအကြောင်းပြုပြီးဖြစ်တယ်။အမှတ်တင်ညာပေါ်မှာလူတွေကမှတ်သားထားတယ်ဒီလူကငါနဲ့မတည့်တဲ့လူဒီလူကတော့ငါနဲ့တည့်။မှတ်သားထားမှုပေါ်မှာလူတွေရဲ့စိတ်ခံစားမှုတွေဖြစ်ကြတယ်ထို့တူပဲသင်္ခါရလို့ဆိုတဲ့တွေ့တာကြံတာလောဘဖြစ်တာဒေါသဖြစ်တာမောဟဖြစ်တာအလုံးသင်္ခါရတွေပဲအဲ့ဒီပေါ်မှာလည်းပဲကံတရားတွေဖြစ်လာတယ်အဲ့ဒါကိုမြတ်စွာဘုရားဟောတာရူပုပယဝဘိက္ခွေဝိညာဏဒိဋ္ဌပါဒဒိဋ္ဌိရတယ်ကမ္မဝိညာဉ်ကဘယ်မှာရှိနေလို့ဆိုတော့ရုပ်ပေါ်မှာရှိနေတယ်ရုပ်ပေါ်မှာရှိတဲ့ဆိုရုပ်ကိုအကြောင်းပြုပြီးတော့ဖြစ်နေတယ်နော်ရူပရဝဏရုပ်ဆိုတဲ့အာယုပေါ်မှာဖြစ်တာရူပပရိပဋိဋ္ဌာရုပ်ခန္ဓာဆိုတဲ့ရုပ်တရားပေါ်မှာတည်ပြီးတော့အဲ့ဒီပေါ်မှာကံနေဖြစ်တယ်အဲ့ဒီဖြစ်လာတဲ့ကံတွေကိုဘယ်သူကနေပြီးတော့စွမ်းအားပြေလာအောင်လုပ်လို့ဆိုနန္တုပသေသနာနန္တုပသေသနာဆိုနှစ်သက်တွေ့တာချင်းတဏှာကနော်အမြောက်အပေးလှုပ်လိုက်တဲ့အခါကျတော့အဲ့ဒီကံတရားတွေဟာဝုဒ္ဓေဝိရုံလေးဝိပုလ္လအပိစေယကြီးထွားလာဆိုလိုတာကခန္ဓာ၅ပါးကိုမိပြီးတော့ခန္ဓာတွေကိုမိပြီးတော့ကံတရားတွေဖြစ်တယ်အဲ့ဒီကံတရားတွေအင်အားပြေလာအောင်နှစ်သက်ခြင်းဆိုတဲ့တဏှာတွေ့တာမှုတဏှာကနေပြီးတော့ရေလောင်းပေးနေတယ်လို့ပြောတယ်နော်မီးဆိုရင်တော့လေမီးလောင်ရလေးပင်ပေါ့ဒါသစ်ပင်နဲ့ဥပပေးတာဆိုတော့နန္တုပသေသနာဆိုတာနန္ဒီဥပသေသနာနှစ်သက်တွေ့တာမှုကနေပြီးတော့စွမ်းအားတွေပြည့်တော့ဖြစ်ပေးလိုက်တဲ့အခါကျတော့ကံတရားတွေဟာရှင်သန်ထွားကြလာတယ်လို့ပြောတယ်အဲ့ဒီဖြစ်လာတဲ့ကံတရားတွေဒီခန္ဓာပေါ်မှာအမိပြီးတော့ဖြစ်တာခန္ဓာကိုအာရုံပြီးတော့ဖြစ်တာနော်ဖြစ်လာတဲ့ကံတရားတွေကိုရှင်သန်ထွားကြလောက်ဘယ်သူကလောက်တာတော့ဆိုကိလေသာလောက်တာအဲ့လိုဆိုလို့လေကိလေသာတွေပတ်ဖို့ပြီးတော့ပြေးတာအဲ့ဒီတိုင်းပဲယုံနဲ့ပတ်သက်ပြီးတော့ရူပုပယံရုပ်ပေါ်မှာချင်းကပ်ပြီးတော့တို့တူပဲဝေဒနုပယံဝေဒနာကိုချင်းကပ်တယ်သိညုပယံသိညာပေါ်မှာချင်းကပ်တယ်သင်္ခါရုပယသင်္ခါရဆိုတဲ့ကြတဲ့စေတသိက်တွေပေါ်မှာချင်းကပ်တယ်အဲ့ဒီချင်းကပ်ပြီးတော့ကံတရားတွေဟာကြီးထွားလာတယ်တဏှာရဲ့အပေမှုဖြင့်ကံတရားတွေဟာကြီးထွားပြီးတော့အကောင်းလာတယ်တပင်တပင်ဟာမျိုးစေ့ကနေပြီးတော့ပြေပေါ်မှာစိုက်ပြီးချလိုက်တဲ့အခါမှာရှည်လောင်းပေးလိုက်တော့တပင်ကြီးအရှင်သန်ထွားကြိုင်လာတယ်လို့ကံတရားတွေကလည်းပဲလို့ရှင်သန်ထွားကြိုင်လာအဲ့လိုဆိုလို့မြေနဲ့ရေနဲ့နှစ်ခုပေါင်းလိုက်တဲ့အခါတပင်ကြီးကထွားကြိုင်လာတယ်အဲ့ဒါလိုပဲလူတွေရဲ့တဏှာဖြစ်တဲ့
ကံတရားတွေဟာအာယုန်နဲ့ကိလေသာနှစ်ခုပေါင်းပြီးတော့ပတ်ပိုးပေးလိုက်တဲ့အခါမှာကံတရားတွေကထွားကြိုင်လာတယ်အဲ့တော့ဘဝကိုဖန်တီးတာတော့ကံကဖန်တီးတာကိလေသာကပတ်ပိုးတာနော်ဒါကြောင့်မလို့ဘဝကိုဖန်တီးတာကြတော့အဓိကကတော့ကံကဖြစ်စေတာအဲ့တော့ကိလေသာတွေကအားပေးတာကိလေသာမရှိရင်ကံတွေကမထွားကြိုင်ဘူးကံတွေမရှင်သန်နိုင်ဘူးကံတွေရှင်သန်ထွားကြိုင်ဖို့အတွက်ကံတွေရှင်သန်ထွားကြိုင်ဖို့အတွက်ကိလေသာရှေ့လောင်ပေးနေတယ်လို့ဒီလိုဟောလို့ရင်ဖြစ်တယ်နော်အဲ့တော့လောကမှာကံတရားတွေဖြစ်လာတာမှန်သမျှပါနဲ့ပတ်သက်ပြီးတော့ဖြစ်တုံးဆိုရင်ရှုပ်တရားနဲ့ပတ်သက်တယ်စိတ်ခံစားချက်နဲ့ပတ်သက်တယ်စိတ်ရဲ့မှတ်သားမှုနဲ့ပတ်သက်တယ်စိတ်ရဲ့တွေးကြံမှုတွေနဲ့ပတ်သက်တယ်အဲ့ဒါကြောင့်မလို့ကာမဝိညာဏတွေဝိညာဏတွေရှင်သန်နေတယ်ကံတရားတွေရှင်သန်လာတော့အဲ့တော့မြတ်စွာဘုရားကဒီကံတရားဖြစ်ဖို့အတွက်တချို့ကပြောကောင်းပြောနိုင်မယ်တဲ့ယောဘိက္ခွေဧဝံဝရေယအဟမညတရရူပအညတရဝေဒနာယအညတရတေညာယအညတရသင်္ခါရေဟိဝိညာဏတအကတိကတိဝါကမ္မဝိညာဏလောကမှာဖြစ်လာတဲ့ကမ္မဝိညာဏတွေကံတရားတွေဟာနော်ရူပခန္ဓာဆိုတာမရှိပဲဝေဒနာခန္ဓာဆိုတာမရှိပဲသင်္ညေခန္ဓာဆိုတာမရှိပဲသင်္ခါရခန္ဓာဆိုတာမရှိပဲဝိညာဏတတ်တဲ့နဲ့ဖြစ်လာတယ်ဆိုတာလုံးဝမရှိဘူးနော်ကံတရားဟာဉာဏ်နဲ့ခန္ဓာ၄ပါးနဲ့ပတ်သက်ပြန်တယ်မဖြစ်ဘူးလို့ပြောတယ်နော်ဝိညာဏကိုဒီနေရာမှာကမ္မဝိညာဉ်ပဲပြတ်ဆော်ဖြာဟောတာကံတရားကိုပဲကံနဲ့ရှင်တဲ့စိတ်ပေါ့နော်ကမ္မဝိညာဏကိုဟောတာအဲ့ဒီကမ္မဝိညာဏဖြစ်ပေါ်လာတာတို့အကျိုးပေးတာတို့ပျက်စီးသွားတာတို့နောက်ထပ်ဖြစ်တာတို့ကံတရားတွေရှင်သန်နေတယ်ဆိုတာဟာရှုပ်ရှိလို့ဝေဒနာရှိလို့သင်ညာရှိလို့သင်္ခါရရှိလို့သူတို့ပေါ်မှာအခြေခံပြီးတော့တဏှာရဲ့ပတ်ဖို့မှုနဲ့ကံတရားတွေကရှင်သန်နေတာအဲ့တော့ယဝေဒနာသင်ညာသင်္ခါရဆိုတာမရှိပဲနဲ့ကံတရားတွေရှင်သန်လာတယ်ဆိုတာလုံးဝဖြစ်နိုင်ဘူးနော်အဲ့ဒါကိုမြတ်စွာဘုရားဟောပြီးတော့နော်တန်တရားကလွတ်ဖို့ကြတော့ဘာဟောတော့ဆိုဒါကလောကမှာကံတရားတွေဖြစ်နေပုံနဲ့ပတ်သက်ပြီးတော့ဟောပြီးကံတရားတွေဘယ်လိုချုပ်ငြိမ်းသွားတယ်ဘယ်လိုချုပ်ငြိမ်းသွားမှဘဝကလွတ်မြောက်တယ်ဆိုတာကိုဆက်ဟောပြတယ်နော်ခုနကံတရားတွေဖြစ်လာပုံကိုဟောတယ်ဟောပြီးတဲ့အခါကျတော့ကံတရားတွေကိုဘယ်လိုချုပ်အောင်လုပ်ရမလဲဆိုတာရူပဓာတုယစေဘိက္ခွေဘိက္ခုနောရာဂောပိနောဟောတိရှုပ်ပေါ်မှာတွေ့တာတဲ့တဏှာအဲ့ဒါကိုဖယ်ရမယ်နော်ကိုယ့်ရဲ့ယုတ်ခန္ဓာပေါ်မှာယုတ်တရားပေါ်မှာတွေ့တာနေတဲ့တဏှာကိုဖယ်ရှားရမယ်အဲ့တော့ဆိုလိုတာကယုတ်တရားပေါ်မှာတွေ့တာတဲ့တဏှာကိုဖယ်ရှားဖို့ဆိုတာဘာလုပ်ရမလဲစောတော့ပြောရတဲ့အတိုင်းငါဆိုတဲ့အတွေ့ငါဟာဆိုတဲ့အတွေ့ဖယ်ရှားနော်ငါရဲ့ဖြစ်မှုသင်္ခါရတသက်များသာဖြစ်တဲ့သဘာဝတရားတသက်များသာလူတွေဟာငါလို့တတ်မှတ်လိုက်တာတဲ့ကြိုင်တဲ့ဒီတဏှာတွေကတိုးတက်လာတယ်ငါဟာလို့တိုးတက်လိုက်တာငါလို့တတ်မှတ်လိုက်တာနဲ့အမြင်မှာပေါ်မှာအခြေခံပြီးတော့တဏှာမာနဒိဋ္ဌိတွေဖြစ်လာတယ်လို့ဒီလိုဆိုလို့လေနော်ရုပ်ဟာရုပ်တရားတသက်တာဖြစ်တယ်ငါမဟုတ်ဘူးလို့တွေးလိုက်မယ်ဆိုလို့ရှိရင်ခုနအဲ့ဒီလာမှာမဟုတ်ဘူး
ငါလို့သိလိုက်တဲ့အချိန်မှာဆွဲလန်းမှုတွေကုန်ဝင်လာတယ်ဒါကြောင့်မို့ရှုပ်တရားပေါ်မှာတွေ့တာမှုကိုရှင်းရမယ်အရင်ရှင်းရမယ်ရှုပ်တရားပေါ်မှာတွေ့တာနေတဲ့စိတ်ကိုအရင်ရှင်းရမယ်ရာဂကိုရှင်းရမယ်ရာဂတပဟာနာဝိစိစတာရမဏရာဂကိုပယ်လိုက်တာနဲ့တပြိုင်နက်ရာဂကြောင့်ဖြစ်ပေါ်နေတဲ့ကံတွေကပြတ်တော့သွားပြီနော်ရာဂကိုမိပြုပြီးတော့ဖြစ်နေတဲ့ကံတရားတွေအာယုန်တွေဟာပြတ်တော့သွားပြီပြတ်တော့သွားရင်ပဋိဋ္ဌဝိညာဏတနာဟောတိရုပ်ခန္ဓာကြီးဟာရုပ်တရားကြီးဟာတဲ့ကာမဝိညာဏရဲ့တရားမဖြစ်တော့ဘူးဆိုလိုတာကရုပ်ပေါ်အကြောင်းပြုပြီးကံမဖြစ်တော့ဘူးလို့ဆိုလို့ပေါ့နော်အဲ့ဒါကိုပြောတာတွေ့တာမှုအခြေခံမှကံဆိုတာဖြစ်တယ်လောဘကိုအခြေခံပြီးတော့ကံဖြစ်တာဟုတ်ဒါလောဘကိုဥတည်ပြောတာပေါ့နော်ကိလေသာကိုဥတည်ပြောတာပဲအဲ့တော့ကိလေသာရှိနေမှကံဆိုတာဖြစ်တယ်ဒါကြောင့်ဘာလို့အောင်လဲကိလေသာကိုဖယ်ရှားမယ်ကိလေသာကိုဖယ်ရှားလိုက်ရင်ရုပ်တရားပေါ်မှာကိလေသာကိုဖယ်ရှားတယ်ဝိရဏပေါ်မှာကိလေသာကိုဖယ်ရှားလိုက်တယ်တင်ညာသင်္ခါရဝိညာဉ်တို့ပေါ်မှာကိလေသာကိုဖယ်ရှားလိုက်တယ်ဆိုရင်ဆိုလိုတာခန္ဓာ၅ပါးအပေါ်ဒီကြတော့ဝိညာဏလို့ပဲသုံးပြဆိုရဒီနေရာမှာစက္ကလုံးကိုပြောင်းသုံးထားတယ်ရူပဓာတုယဝေဒနာဓာတုယတင်ညာဓာတုယသင်္ခါရဓာတုယဝိညာဏဓာတုယလို့ခန္ဓာ၅ပါးကိုဓာတုဆိုတဲ့စက္ကလုံးနဲ့သုံးတာဘာဖြစ်လို့လဲဆိုရင်ရုပ်ဟာတရဝမဟုတ်ဘူးတဘာဝတရားတသက်ဖြစ်တယ်ဝေဒနာဟာလည်းပဲတတ္တဝမဟုတ်ဘူးတဘာဝတရားတသက်ပြတာဖြစ်တယ်တင်ညာဆိုတာလည်းတတ္တဝမဟုတ်ဘူးတဘာဝတရားတသက်ပြတာဖြစ်တယ်သင်္ခါရဆိုတာလည်းတတ္တဝမဟုတ်ဘူးတဘာဝတရားတသက်ပြတာဖြစ်တယ်ဝိညာဉ်ဆိုတာလည်းပဲတတ္တဝမဟုတ်ဘူးတဘာဝတရားတသက်ပြတာဖြစ်တယ်ဆိုတာကိုဓာတုဆိုတဲ့စကားလုံးနဲ့ပြတာနော်ဓာတုဆိုတာတတ္တဝမဟုတ်ဘူးလို့ပြောတာဓမ္မဆိုတာလည်းတူတူပဲဒါကြောင့်မို့လို့နေတ္တနေစီဝသဘာဝတတ္တဝတတ္တမဟုတ်ဘူးစီဝမဟုတ်ဘူးအတ္တမဟုတ်ဘူးတတ္တဝမဟုတ်ဘူးဆိုတာကိုထင်ရှားအောင်လို့ဒီစကားလုံးတွေကိုသုံးတာဖြစ်တယ်မြတ်စွာဘုရားဒါကြောင့်မို့ရုပ်ကိုရူပဓာတုဝေဒနာကိုဝေဒနာဓာတုသိညာကိုသိညာဓာတုသင်္ခါရတရားတွေကိုသင်္ခါရစေတသိက်တွေကိုသင်္ခါရဓာတုဝိညာဏဆိုတဲ့စိတ်ကိုဝိညာဏဓာတုအဲ့ဒီခန္ဓာ၅ပါးပေါ်မှာပထမဆုံးရှင်းပြရမှာဘာလို့ဆိုတွေ့တာမှုဆိုတဲ့ရာဂကိုရှင်းပြပါလို့နော်ရာဂကိုရင်ဖယ်လိုက်ပါလို့ပြောတယ်ဖယ်နေအောင်ကြိုးစားတရားထုတ်တယ်ဆိုတာအဲ့ဒါပဲရုပ်ကိုရုပ်တဘာဝရုပ်ကိုသိပြီဆိုရင်အဲ့ဒီပေါ်မှာတွေ့တာမှုဖယ်နိုင်တယ်ဝေဒနာကိုဝေဒနာတဘာဝအနေနဲ့သိပဲဆိုရင်တွေ့တာမှုဖယ်ရှားနိုင်တယ်တင်ညာဆိုတာလည်းတင်ညာရဲ့တဘာဝကိုသိပြီးရင်ဖယ်ရှားလို့ရတယ်သင်္ခါရလည်းသင်္ခါရတဘာဝကိုသိပြီးတော့ဖယ်ရှားလို့ရတယ်ဝိညာဏမှာလည်းဝိညာဏရဲ့တဘာဝကိုသိပြီးတော့ဖယ်ရှားဆိုလိုတာခန္ဓာ၅ပါးရဲ့မူလတဘာဝတွေကိုသိရှိနားလည်ပြီးအဲ့ဒီပေါ်မှာကိလေသာမဖြစ်အောင်တားဆီးရမယ်လို့ပြောတာနော်အဲ့လိုတားဆီးလိုက်တော့ဘာဖြစ်တော့ဆိုလို့ရှိရင်ရာခတပဟာနာဝိစိစတိအာရမဏဖယ်လိုက်တာနဲ့တပြိုင်နက်အကြောင်းတရားဆိုတာမရှိတော့နော်ရာဂကိုပယ်လိုက်တာနဲ့နော်ကံတရားဖြစ်စေနိုင်တဲ့အကြောင်းတရားမရှိတော့ဘူးလို့ဆိုလို့ကိလေသာនិရောဓိကမ္မនិရောဓောတဲ့ကိလေသာချုပ်ရင်ကံချုပ်တယ်ဆိုတဲ့စကားနော်အဲ့ဒါဘာနဲ့တူတော့ဆိုရင်ပရိစ္ဆေသမုပ္ပါဒ်မှာလည်းဒီတိုင်းပဲလေအဝိဇ္ဇာယတွေဝအတိတဝိရာဂនិရောဓသင်္ခါရនិရောဓောအဝိဇ္ဇာအကျွမ်းမဲ့ရတ္တမနဲ့ချုပ်ငြိမ်းသွားလို့ရှိရင်သင်္ခါရဆိုတဲ့ကံလေးချုပ်တယ်အဲ့ဒါနဲ့တစ်ထပ်တည်းပဲတူတူပဲနော်မြတ်စွာဘုရားဟောတာသဘောတူတူပဲ
ဒါကြောင့်မို့ခန္ဓာ၅ပါးပေါ်မှာရာဂကိလေသာချုပ်ငြိမ်းသွားလို့ရှိရင်သူကကံတရားဆိုတာမဖြစ်တော့ဘူးကံတရားရဲ့တိယအာယုံမဖြစ်တော့ဘူးလို့ပြောတာရုပ်ကိုအကြောင်းပြုပြီးတော့ကုသိုလ်ကံအကုသိုလ်ကံမဖြစ်တော့ဘူးဝေဒနာကိုအကြောင်းပြုပြီးကုသိုလ်အကုသိုလ်မဖြစ်တော့လူတွေမှာဖြစ်နေတဲ့ကံတရားတွေဟာကိလေသာကိုအကြောင်းပြုတာကြီးပဲကုန်နော်ကိလေသာကိုအကြောင်းပြုပြီးဖြစ်တော့အဲ့တော့ကိလေသာကိုပဲအဲ့ဒီကိလေသာတွေထဲမှာအဓိကရာဂအဝိဇ္ဇာနဲ့ရာဂပဲရာဂအဓိကပဲဒေါသတို့ကိုအဓိကထားမပြောဘူးဘာဖြစ်လို့လဲဆိုရင်ဘုရားဟောတဲ့ပရိစ္ဆေသမုပ္ပါဒ်ကြီးဝေဒနာပစ္စယတဏနော်ဝေဒနာပစ္စယတဏလို့စိတ်ခံစားမှုအတွက်အကုန်လုံးတဏပဲအားပဲအဲ့ဒါနဲ့တထတဲ့ပဲအဲ့တော့ရှုခဏနဲ့ပတ်သက်ပြီးတော့ကိလေသာတွေအများကြီးဖြစ်ကြတယ်တွေ့တာမှုကိုအကြောင်းပြုပြီးတော့ကံတရားတွေအများကြီးလုပ်ကြတယ်နော်ကံတရားတွေအများကြီးလုပ်ကြတယ်ကိုကာကွယ်ဖို့ကိုအသားကိုအထိမခံနိုင်လို့ဆိုတဲ့အတွေ့တွေနဲ့သူများကိုရလောက်တာကိုမြတ်တို့ကာကွယ်မှုကြောင့်ကာကွယ်ဖို့အတွက်နော်အကုသိုလ်လုပ်ကြတယ်ကိုယ့်ရဲ့စိတ်ခံစားချက်ကိုမစွန့်လွတ်နိုင်လို့အကုသိုလ်တွေလုပ်ကြတယ်ကိုယ့်ရဲ့အမှတ်တင်ညာကိုအကြောင်းပြုပြီးတော့အကုသိုလ်တွေလုပ်ကြတယ်ဒါကိလေသာကိုအကြောင်းပြုပြီးကံနေဖြစ်နေတာကိုပြောတာနော်အဲ့တော့အကျဉ်းချုပ်ပြောလို့ဆိုရင်ခန္ဓာ၅ပါးသည်ကိလေသာရဲ့အာယုပဲဖြစ်တယ်အဲ့ဒီကိလေသာဖြစ်တိုင်းကံတရားတွေကရောက်လာတယ်နော်ကံတရားလို့လောဘဖြစ်ရင်လည်းလောဘကိုအကြောင်းပြုပြီးတော့ကုသိုလ်ကံအကုသိုလ်ကံလုပ်တယ်ဒေါသဖြစ်ရင်လည်းဒေါသကိုအကြောင်းပြုပြီးတော့ကုသိုလ်အကုသိုလ်ဖြစ်တယ်မောဟဆိုရင်မောဟကိုအကြောင်းပြုပြီးတော့ကုသိုလ်အကုသိုလ်ကံတွေဖြစ်လာတယ်အဲ့တော့ကိလေသာအကြောင်းပြုပြီးတော့ဖြစ်လာတယ်အဲ့တော့ကိလေသာကိုပယ်လိုက်တဲ့တပြိုင်နက်ကံတရားမဖြစ်တော့ဆိုလိုတဲ့အိဗယ်ကအဲ့ဒါပဲတရားကိလေသာမဖြစ်ရင်ကံမဖြစ်ဘူးတဲ့နော်ကိလေသာမဖြစ်ရင်ကံတရားမဖြစ်တော့ဘူးကာမဝိညာဏကိလေသာပယ်လိုက်လို့ရှိရင်ကာမဝိညာဏသည်ကံတရားသည်ယတ္တိနိုင်စွာမရှိတော့ဘူးလို့ပြောတာနော်ကံတရားတွေယတ္တိနိုင်စွာမရှိတော့ဘူးအဲ့ဒီမှာတတပဋိဋ္ဌိတဝိညာဏအဝိရုံဏအနဘိသင်္ခိစ္ဆဝိမုတ္တံဘဝကလွတ်မြောက်ဖို့မြတ်စွာဘုရားပြောတာအဲ့ဒီကံတရားဟာတဲ့ယတ္တိစရာမရှိတော့ဘာဖြစ်လဲစီကမလာတော့ဘူးယတ္တိလို့မရတော့ဘူးကြီးထွားမလာတော့ဘူးကြီးထွားမလာတဲ့အခါမှာဘဝတစ်ခုကိုဖန်ဆင်းနိုင်ဆိုမရှိတော့ဘူးတတနော်အနပိသင်္ခိစ္ဆဆိုတာအပိသင်္ခစ္ဆဆိုတာဘဝကိုဖန်တီးတာအနပိသင်္ခိစ္ဆနအပိသင်္ခိစ္ဆဘဝကိုမဖန်တီးတာနော်သင်္ခိစ္ဆဆိုတာ think create ဝါ create အင်္ဂလိပ်စကားနဲ့လည်းခါစင် create ပဲဘဝတစ်ခုသူမဖန်တီးနိုင်တော့ဘူးတဲ့ဘာလို့လို့ဆိုရင်သူမှအင်အားမရှိတော့ကိလေသာမရှိသည့်အတွက်ကြောင့်ကံတရားကဘဝတစ်ခုကိုကြိုးပေးဖို့ထီအောင်ဖန်တီးနိုင်တဲ့အစွမ်းရည်တတ္တိတွေသူကြာသွားရင်မရှိတော့အဲ့လိုဆိုလို့လေနော်အနဘိသင်္ခိစ္ဆဘဝတစ်ခုကိုဖန်တီးနိုင်စွမ်းမရှိတော့လို့ဝိမု ക്ത ံဘဝလွတ်သွားတယ်ဒါဘဝလွတ်တာအဲ့ပုံစံနဲ့ပဲလွတ်တာနော်အဖြစ်လို့ဘဝကလွတ်အောင်လုပ်ရတော့ဆိုရင်ဘဝထဲမှာရှိနေရင်ဘယ်အရာမှမမြဲဘူးအဲ့ဒီမမြဲတဲ့အရာတွေကိုမြဲအောင်လုပ်တဲ့နည်းလုံးဝမရှိဘူးနော်ဘဝထဲမှာရှိနေရင်ဘဝဆိုတာမမြဲဘူးမမြဲသည့်အတွက်ကြောင့်မမြဲလို့မြဲအောင်လုပ်တဲ့နည်းမရှိဘူးမရှိသည့်အတွက်ကြောင့်တရားအထုတ်တာတရားအထုတ်ရတယ်ဆိုတာအဲ့ဒါဘာလို့အထုတ်တာတော့ဆိုရင်ဘဝကိုဖန်တီးနေတာတွေဖယ်ရှားပစ်ဖို့ပဲလို့ဘ
ဘဝကလွတ်မြောက်ခြင်းမမြဲတာတွေကိုဖန်ဆီးနေတဲ့အကြောင်းတရားတွေကိုဖယ်ရှားမယ်ဖယ်ရှားလိုက်မှမမြဲတာတွေကုန်သွားပြီဆိုတဲ့အခါကျတော့မြဲတာဖြစ်လာမယ်နော်မမြဲခြင်းရဲ့အဆုံးသတ်ကြောင်းသွားမယ်လို့ပြောတာအဲ့ဒါကိုပဲနိဗ္ဗာန်လို့ပြောတာသင်္ခါရတရားတွေကုန်သွားလို့ရှင်သင်္ခါရဆိုတာသဗ္ဗသင်္ခါရအနိစ္စပဲလေပဲသင်္ခါရပဲဖြစ်ဖြစ်ပြုပြင်ဖန်တီးထားတဲ့အကြောင်းပေါ်မှာမိတည်ပြီးတော့ဖြစ်နေတဲ့သင်္ခါရတရားတွေဟာတခုမှမမြဲဘူးအဲ့ဒီမမြဲသည့်အတွက်ကြောင့်တရားကျင့်ရတယ်။ဘာကြောင့်တရားကျင့်တာတော့မမြဲတာတွေကိုအဆုံးသတ်ဖို့အတွက်တရားကျင့်တာဒါပြင်တရားမကျင့်ဘဲနဲ့မမြဲတာတွေကိုမြဲအောင်လုပ်လို့မရဘူးလားဆိုမရနိလမ်းမရှိဘူးနော်မမြဲတဲ့သင်္ခါရကိုမြဲအောင်လုပ်တဲ့နိလမ်းမရှိဘူးဒါပဲလို့လူတွေကတော့မသိအောင်ဖိုးထိုးကြတယ်တလုံးတွေဆောင်းကြတယ်ပြတောက်တယ်နော်အင်းချတယ်တော့လုပ်နေကြတာပဲတို့တော့မပြေဘူးဆိုတာမရဘူးဘုရားတော်မှာမြတ်စွာဘုရားရဲ့ခန္ဓာတော်မမြဲဘူးလေဘဝဆိုတာသမ္မာပုဂ္ဂိုလ်ရဲ့ခန္ဓာသို့တော်လူတွေကမြဲခြင်းတာမြဲခြင်းဒီအတွက်ကြောင့်စိတ်ကူးတယ်မှာတော့ဘုရားဆိုတာဒီယန္တာပုဂ္ဂိုလ်ဟာသိပြီးလို့ရှိရင်အမတန်သိမွေးတဲ့ဘဝရှိတယ်လို့ယူဆတဲ့ပုဂ္ဂိုလ်တွေလည်းရှိသေးတယ်နော်မာယာနာကိုင်းနေပါဆိုလို့ရှိရင်မြတ်စွာဘုရားပြိဋိဘံစံသွားတာဟုတ်တယ်ဒါပေမဲ့ကောရမဘုရားကပြိဋိဘံစံပြီးတော့နောက်တကအရိပတိယဘုရားအနေနဲ့ပြန်ကြွလာအောင်ဒီဘုရားတဆုတယ်ပဲတဲ့သူတို့မာယာနာကိုင်းနေတချို့ကလို့ယူဆတာနော်ဟိန္ဒူရဲ့အတွေ့တွေဝင်လာထာဝရမြဲတယ်ဆိုတဲ့အယူဆအဲ့တော့သူတို့အယူဆပြောမယ်ဆိုရင်ကင်းကဝလူသက်စုဘကပွင့်တဲ့ဖရာဆိုတာတဆူတယ်ပဲဒီကိုတော့ပဲထထကြွလာနေတယ်ဆိုတဲ့အဓိပ္ပာယ်ပဲနော်နေမနာကာယတဲ့ဖန်ဆင်းပြီးတော့လာတာဖန်ဆင်းပြီးတော့ပြတာတကယ်မဟုတ်ဘူးလို့ဆိုတယ်သူတို့ကဒါအယူဆတွေကိုပြောပြတာသို့တော့မြတ်စွာဘုရားရဲ့အစစ်ကဟောတဲ့တရားအစစ်ကသဗ္ဗေသင်္ခါရအိဋ္ဌာဖန်တီးထားတဲ့ဘဝအလုံးသင်္ခါရအလုံးဒီဖြစ်ပြီးပျောက်ကွယ်သွားမှာပဲဘယ်တော့မှမမြဲဘူးအဲ့လိုမမြဲခြင်းကြောင့်တရားကျင့်မှုလိုအပ်တယ်တရားကျင့်တာဟာမမြဲတာကိုမြဲအောင်လုပ်ဖို့မဟုတ်ဘူးမမြဲတာတွေကိုအဆုံးသတ်ဖို့ပဲဖြစ်တယ်အဲ့ဒီမမြဲတဲ့အရာတွေကိုမြတ်စွာဘုရားကဒုက္ခလို့သတ်မှတ်ပေးတာနော်ဒါကြောင့်မို့ဟောတဲ့ကမြတ်စွာဘုရားကငါကလောကမှာအရှိတရားအနေနဲ့ပြောတာနှစ်ခုပဲဒုက္ခနဲ့ဒုက္ခនិရောဓဒီနှစ်ခုပဲပြောတာဒုက္ခရှိတယ်အဲ့ဒီဒုက္ခချုပ်ငြိမ်းတယ်ဆိုတာရှိတယ်ဒီနှစ်ခုပဲလောကမှာရှိနေတာမှန်သမျှယုတ်ဝေဒနာသင်္ခါရအလုံးကိုချုပ်ပြီးတော့ခေါ်လိုက်ဒုက္ခလို့ပြောတာနော်ဒုက္ခလို့ပြောတာတခါတည်းကျတော့သင်္ခါရလို့ပြောတာတူတူပဲဒါတရားဘာကြောင့်ဒုက္ခလို့ဆိုယရဒိဋ္ဌတဒိဋ္ဌမမြဲလို့ဒုက္ခလို့ပြောတာလူတွေညီတဲ့ဒုက္ခနဲ့မတူဘူးဒါမမြဲတဲ့ဒုက္ခပြောတာနော်အဲ့တော့ဒီမမြဲတဲ့အရာကိုမြဲအောင်လုပ်ဖို့တရားကျင့်တာမဟုတ်ဘူးမမြဲဘူးဆိုတဲ့သင်္ခါရဒုက္ခတွေအဆုံးသတ်အောင်တရားကျင့်တာဖြစ်တယ်ဘယ်နည်းနဲ့အဆုံးသတ်တုံးဆိုခုနမမြဲတဲ့သင်္ခါရတွေရဲ့သဘာဝသိပြီးတော့အဲ့ဒီသဘာဝတရားတွေပေါ်မှာတွေ့တာမှုဖယ်တာပဲဒါကြောင့်မို့နိတရဏထွက်ပေါက်ကိုပေးတဲ့အခါမှာမြတ်စွာဘုရားသန္တာရကပဟာနာနော်သန္တာရကဝိနယောသန္တာရကပဟာနာဘဝကြီးကထွက်ပေါက်ကအိတ်စစ်ဆိုတာပါလေလေရင်ခွင်းနဲ့သွားတဲ့အခါကျတော့အိတ်စစ်ဆိုတာရှိတယ်တ
တိုက်ကြီးတွေဆောက်ဦးတွေကြီးတွေဓမ္မ exit လို့ရေးထားတာရှိတယ်ထွက်ပေါက်ဆိုတာအဲ့တော့တန်တရားမှာလည်းပဲ exit ရှိတယ်ပါလေတန်တရားရဲ့ထွက်ပေါက်ကတွေ့တာမှုဖယ်ရမယ်အခုလည်းခန္ဓာ၅ပါးပေါ်မှာတွေ့တာမှုဖယ်လိုက်လို့ရှိရင်ကံတရားတွေအသက်မဖြစ်တော့နော်ကံတရားတွေအသက်မဖြစ်တော့ကံတရားမယတ္တိတော့မယတ္တိနိုင်တော့သူမယတ္တိနိုင်တဲ့ကံတရားသည်ဘယ်လိုလုပ်ပြီးဘဝတစ်ခုကိုဖန်တီးအောင်မလဲဖန်တီးလို့မရတော့လို့ဆိုလို့တယ်ကိလေသာနဲ့ပေါင်းပြီးတော့ဖန်တီးတာဆိုပါစို့မျိုးစိတ်လေးတစ်စီးဟာမြေရည်မရှိပဲဘယ်လိုလုပ်ပေါ့နော်မြေဖြစ်စေရေဖြစ်စေနော်ဒါတွေနဲ့ပေါင်းမှဒီမျိုးစေ့အပဲပေါက်တာရေရောရေရောမရှိတော့ဘူးဆိုရင်အဲ့ဒီမျိုးစေ့တွေအပဲပေါက်ဆရာမရှိတော့အဲ့ဒီသဘောပဲတူတူပဲနော်အဲ့သဘောကိုပြောတာအဲ့တော့မြေနဲ့ရေအကိလေသာမျိုးစေ့အကံမြေရေရဲ့အကူကြီးပဋိစ္စသမုပ္ပါဒဆိုတာကအဲ့ဒီအဓိပ္ပာယ်ကိုပြောတာနော်ပဋိစ္စဆိုတာတစ်ခုခုကိုအမိပြုပြီးတော့မှသမုပ္ပါဒထုတ်လုပ်နိုင်တယ်အဲ့လိုဆိုလို့တယ်ပဋိစ္စသမုပ္ပါဒဆိုတဲ့အကြောင်းတရားဒီအဲ့ဒါရှင်းရှင်းပြောရင်ပဋိစ္စသမုပ္ပါဒဆိုတာဘာတော့လို့နားလည်အောင်ပြောရင်မျိုးစေ့သည်မြေနဲ့ရေနဲ့အမိပြုပြီးတော့မှအမြစ်ကိုထုတ်တာသူမထုတ်နိုင်ဘူးသူဒီတိုင်းထားလို့အမြစ်မထွက်ဘူးနော်မြေနဲ့ရေနဲ့မြေရေကိုအမိပြုတာကိုပဋိစ္စသူမျိုးစေ့တွေကနေအမြစ်ကလေးထွက်လာတာကိုသမုပ္ပါဒနော်မြေရေကိုမိပြီးမှလူတွေလည်းတူတူပဲလူတွေကိုယ့်ကိုကောင်းငင်ကကြာပြီးတော့ပုံမှန်တဘာဝမဟုတ်တဲ့ပွေမျိုးဆိုတော့ပုံမှန်အခုမွေးနေတာတွေကြည့်လို့ရှိရင်လူတွေကဘာကိုအမိပြုပြီးမွေးရတာအမေဖေရဲ့သွေးသားကိုအမိပြုပြီးတော့လူဘဝလာတာနော်မိဘမရှိပဲနဲ့မွေးလာတာနဲ့တယ်ပေါ့ဖြစ်နိုင်တာတော့ရှိတယ်ပေါ့နော်အဲ့တော့မိဘကိုအမိပြုပြီးတော့ဘဝတစ်ခုကဖြစ်လာတာအဲ့ဒါကိုပဋိစ္စသမုပ္ပါဒလို့ပြောတာနော်အကြောင်းတစ်ခုကိုဆွဲပြီးတော့သူကလုပ်လို့ရတယ်အဲ့တော့ဆွဲစရာအကြောင်းမရှိတော့ဘူးဆိုရင်သူကလည်းမလုပ်နိုင်တော့အဲ့တော့ကိလေသာကံနဲ့ကိလေသာကိုပယ်လိုက်တာနဲ့ကံနေရမယတ္တိနိုင်တော့မယတ္တိနိုင်တော့သူကဘဝတစ်ခုကိုမဖန်တီးနိုင်တော့ဘူးအဲ့ဒီနည်းနဲ့ဘဝကလွတ်တယ်လို့ပြောတယ်နော်ဒါဘဝကလွတ်မြောက်ပုံအဲ့တော့မြတ်စွာဘုရားဆက်ဟောတာတတပဋိဋ္ဌိတံဝိညာဏံအဝိရုံဏံအနဝိသင်္ခိစဝိမု ക്ത ံအဲ့ဒီကံတရားဟာတဲ့ယတ္တိရမရှိသည့်အတွက်ကြောင့်ကြီးထွားမလာတော့ကြီးထွားမလာသည့်အတွက်ကြောင့်ဘဝတစ်ခုကိုဖန်တီးဖို့ရအတွက်သူအားမရှိတော့အားမရှိတော့ရင်လူဟာဘဝကလွတ်မြောက်သွားတယ်လို့ဆိုလိုတယ်ပေါ့အဲ့တော့ဆိုလိုတာကတော့မြတ်စွာဘုရားတပြည့်နေဟောလိုက်တဲ့တူတူပဲဒီသုဒ္ဓနော်လွတ်မြောက်တယ်ဆိုတာဘယ်ကလွတ်မြောက်တာနံပါတ်1ကိလေသာလွတ်မြောက်တာကိလေသာကလွတ်မြောက်တာနဲ့ကံကလွတ်မြောက်သွားပြီကိလေသာကံကလွတ်မြောက်သွားရင်ဘဝလွတ်မြောက်တာပဲအဲ့လိုဆိုလိုတယ်နော်အဲ့တော့တရားအထုတ်တာတို့ဘာလို့ဆိုကိလေသာလွတ်အောင်ထုတ်တာကိလေသာရှိနေတယ်များကံနေရှိနေမယ်ကိလေသာကုန်မှကံကုန်မယ်အဲ့ဒီအိဗယ်ကိုပြောတာအဲ့တော့ဟုတ်ပြီဘဝကလွတ်သွားပြီစိတ်ဓာတ်တွေကကံတရားတွေကပထမကိလေသာကလွတ်သွားတယ်လွတ်ရင်ကံကလည်းလွတ်သွားတယ်လွတ်သွားတော့ဘာဖြစ်တော့ဝိမု ക്ത တထိတံခိုင်ပြည့်သွားပြီနောက်ဘဝတွေလျှောက်သွားစရာမလိုတော့ထိတရပ်သွားပြီလွတ်မြောက်ပြီးရပ်သွားပြီလေအခုကမလွတ်မြောက်သေးလို့ရှိရင်နောက်သွားအောင်ပါပဲသွားလိုက်ပြန်လိုက်လာလိုက်နဲ့နေပါပဲအဂတိဂတိနော်လာရဲပြန်နေအခုဘုန်းကြီးတို့တွေလူဝလာနေကြပြီးပြန်ကြနော်သုတိဥပပတ္တိနောက်ဘဝတွေမှာသိလိုက်အောင်ပဲပြီးတော့ပွေးပြန်အောင်ပဲမယတ္တိဘူး
အဲ့တော့လွတ်မြောက်သွားတဲ့ပုဂ္ဂိုလ်ကြတော့ထိတံရပ်တန့်သွားပြီရပ်သွားပြီနော်ရှေ့ဆက်မလဲတော့ဘူးအဲ့တော့ရပ်တန့်သွားတော့ပါထိတတံတန်တုတ်တိတံရပ်သွားသည့်အတွက်ကြောင့်ငြိမ့်သက်သွားတဲ့အခါခြေတတ်ဆရာဖြစ်လာတယ်နော်လက်ပတ်နေရှုပ်ထွေးနေဦးမယ်ငြိမ့်သက်သွားရင်ခြေတတ်ဆရာဖြစ်တယ်တန်တုတ်တိတတာနာပရိတတတိစိတ်ထဲမှာကျဉ်တ်သွားတဲ့ပုဂ္ဂိုလ်တရားဝေဟာဘယ်တော့မှစိတ်ထဲမှာပူလောင်တာတို့တန်တာတာတို့မဖြစ်တော့နော်တန်တာတာမဖြစ်တော့အပရိတတံပစ္စတိညေဝပရိနိဗ္ဗာယမပူပန်မတောင်းတသည့်အတွက်ကြောင့်အဲ့ဒီပူပန်မှုမရှိတဲ့ပုဂ္ဂိုလ်ကိုယ်တိုင်ငြိမ်းချမ်းသွားပြီငြိမ်းသွားပြီမဖြစ်တော့ဘူးငြိမ်းသွားပြီအဲ့ကြတော့ဒါယန္နာဖြစ်သွားတော့ပြောတာနော်ယန္နာဖြစ်သွားတော့ဘာဖြစ်တော့ခိနာဇာတိမွေဖွားဖို့အတွက်ကုန်သွားပြီမရှိတော့ဘူးဝုတိတံမြမစရိယတရားကျင့်တဲ့အလုပ်ကလည်းပြီးသွားပြီကတံကရဏိယလှုပ်ရှားရှိတာတွေအလုံးပြီးသွားပြီနာပရံဣတတနတော့ထလှုပ်ဖို့မရှိတော့ဘူးအပိဓာလှုပ်လိုက်တာအဲ့ဒါပဲယန္နာဖြစ်သွားတယ်လို့ပြောဒီသုံးပါအဲ့ဒါနဲ့နော်ဒီကုန်းချုပ်ထားတာဖြစ်တယ်ဒါကမြတ်စွာဘုရားကယဟန်တွေကိုဟောတဲ့သုတ်တံပဲဒါဗုဒ္ဓရဲ့ကျင့်စဉ်ကဒီတိုင်းပဲသွားတာအဲ့တော့ဒီသုတ်တံရဲ့အဓိကဘာလို့ဆိုလို့ရှိရင်ကိလေသာတွေရှိနေတဲ့ဗျာကံရှိနေဦးမယ်ကံကိလေသာရှိနေတဲ့ဗျာမင်းတို့မလွတ်ဘူးကိလေသာမရှိမှလွတ်မယ်ဆိုတဲ့အဓိပ္ပာယ်ကိုဒီ message ကိုမြတ်စွာဘုရားပေးတာပဲဖြစ်တယ်ဒါကြောင့်ကိလေသာကုန်မှကံကုန်မယ်ကံကုန်မှဘဝကလွတ်မြောက်မယ်ဆိုတဲ့ပဋိစ္စသုပ္ပနဲ့တထထဲအတိပဲတူတဲ့ဒေသနာကိုဟောကြားတာဖြစ်တယ်ဒါကြောင့်ဘုကိလေသာတွေပယ်ဖို့အတွက်ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မြင်အောင်ပဲကြည့်ငါလို့မမြင်စေနဲ့ငါဟာလို့မမြင်စေနဲ့ငါဖြစ်တာမဟုတ်ဘူးခန္ဓာ၅ပါးရဲ့ဖြစ်ခြင်းများတာဖြစ်တယ်လို့သိအောင်ဝိပဿနာတရားချစ်တဲ့ကျုပ်ကိုပွားများအထောက်မယ်လို့ဒီဟာကိုပြောတာဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ဥပယသုတ်တံမှာအနှစ်ချုပ်လိုက်တဲ့အခါဘဝမှာလွတ်မြောက်ပုံကိုရှင်းလင်းဟောကြားတဲ့တရားကိုနာယူရပြီးတော့တို့တွေဘဝကလွတ်မြောက်ဖို့ရအတွက်ဘာဟာဖယ်ရှားရမယ်ဆိုတာသိရှိနားလည်ပြီးတော့ထိုတရားကိရိတာတွေကိုဖယ်ရှားနိုင်အောင်ကျင့်ကြံကြုတ်ကိုပွားများအထောက်နိုင်ကြပါစေကုန်သတည်းရှိတဲ့ချာရှင်ဖေယဘုရားတို့တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတတ်ကြလျက်ဓမ္မတပင်ရှင်ကျင်ပါပြုလုပ်ကြ၍အမတဒါနဓမ္မဒါနတရားလူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုကျွတ်သိလေးမြတ်စွာမမတသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤဘုရားကကိုအမိအဖာအဖို့ဖာဆွေပြုကြတည်တော်အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်တတ်လောကဆောင်တတ်တို့အားကုသိုလ်အမြတ်ဝ
ဝေငှပါကုန်၏30ဘုံကျင့်နေကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း